ခန်းသုံးကာကြီးမောင်နှုတ်က1922ခုနှစ်မေလအစလောက်မှာတရတော်ကျောင်းတိုင်ထဲကနေရှင်နယ်ကျောင်းကိုရောက်လာတယ်။ရဝေးကလာကြတဲ့ကျောင်းသားတွေနေဖို့စားဖို့အတွက်ကျောင်းအချုပ်ရေးအဖွဲ့ကလှည့်တန်းထဲမှာတိုက်တလုံးငှားပေးထားတယ်။နောက်6လကြတဲ့အခါကျောင်းအချုပ်ရေးအဖွဲ့ကအဲ့ဒီတိုက်ကို15နိုင်တော့အဲ့ဒါကြောင့်မောင်နှုတ်တို့လူစုဟာတရတော်ကျောင်းတိုင်ထဲကဘုန်းကြီးကျောင်းတို့ကျောင်းကိုပြောင်းအောင်ပြီးကျောင်းဝင်ကျောင်းသားဖြစ်နေကြရတယ်။အဲ့ဒီဘုန်းကြီးကျောင်းမှာလှည့်တန်းလုံးကလို့ကျောင်းဝင်ကျောင်းသားတွေအတွက်စည်းကမ်းသိမ့်မကြီးတော့ညတညကြတော့ရန်ကုန်အရှေ့ပိုင်းမှာမီးကြီးကျယ်လောင်တယ်။မောင်နှုတ်နဲ့သူ့တငယ်ချင်းဟာတရတော်ကျောင်းတိုင်ရဲ့အပြင်ဘက်ကိုထွက်ပြီးအပေါ်ထိုးတက်နေတဲ့မီးကိုလှမ်းကြည့်လို့အတော်ကလေးကြာလာတဲ့အခါမောင်နှုတ်ကအဲ့ဒီတငယ်ချင်းကိုလှမ်းပြီးပြည်တဇာမတွေဘမရှိတယ်လဲခင်ဗျားသိတယ်လားလို့မေးတယ်။သိတယ်လို့ဒီလူကဖြေတယ်။အဲ့ဒီကိုကျွန်တော်သွားကျင်တယ်ခင်ဗျားလိုက်ပို့မလားလို့မောင်နှုတ်ကထပ်မေးတဲ့အခါထတဲ့မင်းသွားချင်းလိုက်ပို့မယ်ဒါပေမဲ့ငါပို့တယ်ဆိုတာမင်းဘသူကိုမှပြောရဘူးလို့ဒီတငယ်ချင်းကဂတိတောင်းတယ်။မောင်နှုကလည်းမပြောဘူးလို့ဂတိပေးပြီးသူတို့နှစ်ယောက်ထွက်သွားကြတယ်။လမ်းမှာမောင်နှုကအရက်တောက်ချင်းနဲ့ဆိုတော့သူတငယ်ချင်းဟာမောင်နှုကိုတရုတ်ပြော်ဝဲစားတဲ့ခေါ်သွားတယ်။မောင်နှုကအရက်ကိုမချိန်စားတတ်ဘူးအရန်တောက်ချင်းနဲ့သူတငယ်ချင်းကထိန်းထားတဲ့အတွက်နည်းနည်းတောက်ပြီးပြည့်တစားတန်းကိုထွက်သွားကြတယ်။အရက်တောက်တာတွေကဘလောက်ပြည့်ကြီးတယ်ဆိုတာမောင်နှုမတွေးမိဘူးပြည့်တစားတန်းကိုတွားတာဟာလည်းဘလောက်ဆိုးတယ်ဆိုတာမောင်နှုမတွေးမိဘူးတွေးနေလောက်တဲ့ညံလည်းသူ့မှာမရှိဘူးအဲ့ဒါကြောင့်သူကရန်ကုန်မြို့ကြီးထဲကတရုတ်ပြော်ဝဲစားရုံတရုံမှာအရက်ကိုလည်းတောက်ဖူးပြီးပြည့်တစားတန်းမှာပြည့်တစားမတယောက်နဲ့လည်းပျော်သွားဖူးပြီးသူကလူလေတယောက်ဖြစ်လာပြီးဆိုပြီးမောင်နှုကအတော်ပဝင်မြင့်တယ်သူ့ကိုယ်သူအတော်ဟုတ်လာပြီလို့ထင်ပြီးကြောင်းပိတ်လို့အပြန်သူ့မြို့ကတငယ်ချင်းတွေကိုဖောက်တယ်ချဖို့တော့သူစိတ်ကူးထားလိုက်တယ်အဲ့တော့မောင်နှုကငွေလဲရှိမယ်ပေါ်လဲကောင်းမယ်ဆိုရင်အရက်ဆိုင်နဲ့ပြည်တစားမအိမ်ကိုမရှောင်မလွဲတာတဲ့အလုပ်တစ်ခုဖြစ်နေသူ့ကိုယ်သူထိန်းသိမ်းခြင်းမရှိပဲသွားနေတာပဲ1923ခုနှစ်စလောက်ရောက်လာတဲ့အခါမောင်နှုတ်ကယောဂတစ်ခုရလာတယ်သူတကယ်ချင်းကိုမေးကြည့်တဲ့အခါဒါကဂနုယောဂလို့ဖြေတယ်ပေါင်ထက်မှလည်းအကြည့်တစ်လုံးထွက်တယ်လို့မောင်နှုတ်ကထပ်ပြောတဲ့အခါဒီယောဂကဒီလိုပဲလို့သူတကယ်ချင်းကပြောပြတယ်အဲ့နောက်ဒီတကယ်ချင်းရဲ့အကူအညီနဲ့မဂိုလန်ဘင်ဂျမင်စေးဆိုင်ကစေးတပလင်းဝယ်စေးနာမည်ကိုတော့မောင်နှုတ်ကောင်းကောင်းမွမ်းမိဘူးBilton of Kobe Balo ခေါ်တယ်ထင်တယ်လို့ပြောပြဘူးတယ်။ပေါင်ကအကျိတ်ပေါ်မှာတော့အဲ့ဒီတငယ်ချင်းရေခဲတင်ပြီး။လူငယ်ရဲ့စိတ်ကဘလို့စိတ်လည်းမဆိုးနိုင်ဘူးအပြောရအတော်ခတ်တယ်။ဒီဘဝရောက်နေတော့တန်ဝေကမရနိုင်သေးဘူး။ဒီစေးစားပြီးဒီလိုရေခဲအောင်နေရတာကိုအောက်ကျနောက်ကျအရှင်ဒီကအထက်တန်းကိုတူးတက်လာတဲ့ထိမ့်မတ်တစ်ခုအဖြစ်နဲ့မောင်နှုကကြိတ်ပြီးခုံယူနေလိုက်သေးတယ်။အဲ့ဒီနဲ့မလန်ဆာမွေးဝဲပြီးကြောင်းပိရဲ့အတွင်မောင်နှုကဝါကမကိုပြန်သွားတယ်။ဧပြီလ13ရက်တကြံအယူရက်ကိုရောက်တဲ့အခါမောင်နှုနဲ့တငယ်ချင်း၄-၅ယောက်ဟာရေစရာဝက်စားမျိုးစုံတွေဝေပြီးမြို့ထဲမှာရေပက်ကန်ထုတ်ကိုဆုံးဖြတ်ကြတယ်။အဲဒီဆုံးဖြတ်ချက်ရဲ့မြို့ထဲကိုမထွက်ခင်ကန္နာလန်ကတရုတ်ခေါက်ဆက်ဆံကိုသွားကြပြီးမောင်နှုတို့လူစုကအရက်တွေကိုတောက်ကြတယ်။အတောက်တိတ်လွန်သွားတဲ့အတွက်ဒီကောင်တွေရဲ့မြို့ထဲကိုရေပက်ကန်မထွက်နိုင်တော့ဘူး။ခေါက်ဆွဲဆိုင်တွေမှာဝလစ်စလစ်ကြီးမကောင်းရှုံမကောင်းတွေဖြစ်ပြီးသူတို့ရဲ့အမ်ဘတ်ပုံတွေပေါ်မှာလဲနေကြတယ်။သူတို့ရဲ့မိဘတွေတီတော်မှာဒီကောင်တွေကိုထမ်းပြီးခေါ်သွားကြရတယ်။မောင်နှုကအဲ့ဒီနေကလေးကမူးနေလိုက်တာတကြံဘလို့တက်သွားတယ်ဆိုတာမသိလိုက်ဘူးသူတို့မိဘတွေလည်းအင်မတန်စိတ်ပူပြီးအမူးပြေအောင်အေဂရစ်မြစ်တို့တမယာရီတို့အဆရှိတဲ့အင်းနာချင်းတွေပြောသမျှဆေးမီတို့တွေနဲ့အတော်ဖြေယူရတယ်အိမ်မာနေနောက်ထပ်အရင်မူးနေမှာစိုးရိမ်နေတဲ့အတွက်မောင်နှုရဲ့အဖေကိုစံထွန်းဟာကျောင်းမရဲ့အတွင်တလိုင်းစုယာနာကဇပကြီးမှာသွားနေဖို့သူသားကိုနားချတယ်သူငယ်ချင်းတွေပါမှလိုက်သွားမယ်ဆိုလို့ကိုစံထွန်းဟာသူသားရဲ့အလိုကိုလိုက်ပြီးတငယ်ချင်းတွေကိုဖွင့်ပြခဲ့ရတယ်စပယ်ကြီးကဝါကမတုတ်တန်တဲ့မျက်စောင်းတို့မြစ်တစ်ဖက်ကမ်းမှာရှိတယ်။တာယာတဲ့နေရာလေးပါပဲ။စပယ်ကြီးရဲ့ရှေ့မှာနှစ်ထပ်အင်္ဂလိပ်တဲ့အိမ်ရှိတယ်။အဲ့ဒီအိမ်မှာမောင်နှုတ်နဲ့တငယ်ချင်းတွေနေကြတယ်။ကိုစံထုံးကသူ့သားနဲ့တငယ်ချင်းတွေစားဖို့ဆိုပြီးစားစရာတွေပြည့်စုံဝယ်ပေးထားတယ်။အဲ့ဒီနောက်စပယ်ကြီးကိုစောင့်နေတဲ့သူ့ရဲ့ညီဝမ်းကွဲကိုပါဝိုင်းကိုခေါ်ပြီး"ဟေးဘာဝိုင်းဒီကောင်လေးကိုဒီမှာပြောင်းထားနော်မြို့ဘက်ကန်းကိုမလာစေနဲ့"လို့မှာသွားတယ်။ညီပါဝိုင်းကအကိုရဲ့အမိန့်ကိုအထိတ်ပြန်လွှဲနေတယ်။ဒီအမိန့်ရဒီကောင်တွေလိုချင်တာဘာမှမဆိုလုပ်ပေးလိုက်ဒီကောင်တွေဒီမှာပြောပြီးမြို့ဘက်ကန်းကိုကူးပွတ်ရင်ပြီးရောလို့မှတ်ထားလိုက်တယ်။အဲဒါကြောင့်နှစ်ရက်လောက်ကြာလို့မောင်နှုကမြို့ဘက်ကိုကူးကျင်လိုက်ပို့စမ်းမှပြောတဲ့အခါမင်းဖေငါ့ကိုတီးလိမ့်မယ်ငါမပူရဲဘူးလို့ကိုပါဝိုင်းကပြန်ပြောတယ်။ဒီလိုဆိုရင်ရက်တောက်ချင်တဲ့ရှာပေးပါလို့မောင်နှုကထပ်ပြောတယ်။အေးဒါတော့ငါရှာပေးမယ်ဆိုပြီးချက်ရက်တပလင်းကိုကိုပါဝိုင်းရှာလာတယ်။နောက်နှစ်ရက်လောက်ကြာလို့မောင်နှုကဥလိမိမမရှိဘူးလားရှာပေးစမ်းပါလို့ပူဇော်တဲ့အခါမှာလေကိုပါဝိုင်းအေးဒါတော့ငါရှာပေးမယ်ဆိုပြီးမိမတယောက်ကိုခေါ်လာတယ်။ကိုပါဝိုင်းလည်းတူတော်မောင်ပြောပါစေဆိုတဲ့စေတနာနဲ့ရရကစွဲလာရတဲ့ထင်ပါရဲ့သူခေါ်လာတဲ့ဟာကြီးဟာအသက်30ကျော်လောက်ဆိုတော့အရွယ်ကလည်းကြီးအကြီးကလည်းတန်းအဲ့ဒီအထယ်စနခါပဲကြလူလာပြန်နေဆိုတော့အတော်အကြီးရဆိုးတာပဲတိုင်းမဲ့ကောင်ကလေးတွေတောက်ငါကလေးတွေအဲ့ဒါကြောင့်တော်သလင်းလာတဲ့မှာခွေးမတကောင်ကိုမြင်ရတဲ့ခွေးသူအုပ်တို့အုပ်လို့ထိုးထိုးထက်ထက်ဖြစ်နေကြတယ်
သူတို့ကအကြာကြီးဆိုင်မနေဂျာကိုရောက်တာနဲ့အိမ်ပေါ်ပေါ်သွားပြီးဘသူပြီးဘသူဆိုတာမဲကြတယ်တကယ်ချင်း9ယောက်ရှိတဲ့အနေနဲ့မောင်နှုကနံပါတ်5ကြတယ်နောက်တစ်နေ့ကျတော့ကောင်ကလေးတွေကိုစုပြီးဟဲကောင်တွေဝဲတဲ့ရမကောင်ဘူးမင်းတို့ကငါကိုယ်တိုင်ကောင်းကောင်းချက်တိုက်မယ်လို့ဦးလေးကိုပါဝန်ကကြီးညာတယ်ဒီကြီးညာချက်တိုင်းရင်းနေစီဘုံလို့တခုတည်းကိုရှေးဦးကမျက်တူထည့်တယ်ရေကိုဘုံတစ်ဝက်လောက်ထည့်တယ်အဲ့ဒီဘုံကိုစပကြီးတဲကစပါဘုံတွေထဲမှာမြုပ်ထားတယ်၃ရက်လောက်ကြာလို့ဖွင့်ကြည့်တဲ့အခါထင်းရက်တွေကအချင်းပေါက်နေပြီအဲ့ဒီတန်ဘုံပေါ်မှာပေါင်းအုပ်ကိုတင်ပြီးထင်းရက်ရည်နဲ့ရေကိုရင်ကိုရအပြင်းမထွက်ပဲပေါင်းချောင်ဝေးရဲ့ပေါက်ကလေးတွေတဲကိုအကုန်ဝင်အောင်တန်ဘုံနဲ့အိုးနဲ့ထိတဲ့နေရာလိုဝိစုတ်တွေနဲ့အလုံးရှောက်ပတ်တယ်အဲ့ဒီပေါင်းချောင်ဝေးထဲမှာပကံလုံးအကြီးတစ်လုံးထည့်တယ်ဒီလိုထည့်ပြီးပေါင်းချောင်ဝေးအပေါ်မှာဖင်ကိုစင်နေအောင်တိုက်ထားတဲ့ဒဲအိုးကိုတင်ထားတယ်အဲ့ဒီပေါင်းချောင်အိုးနဲ့ဒဲအိုးထိတဲ့နေရာကိုလည်းလေလုံးအောင်အဝိစုတ်တွေနဲ့ရှောက်ပတ်ထားတယ်အဲ့ဒီထင်းရက်အချင်းပေါက်နေတဲ့ဘုံကိုအောက်ကမြည်းပြင်းပြင်းမြိုက်တဲ့အခါငွေတွေကပေါင်းချောင်အိုးရဲ့အပေါက်တွေထဲကိုဝင်ပြီးဒေအိုးဖင်ကိုထိတယ်။အဲ့ဒီဒေအိုးဖင်ကမှချွေးဖြစ်တဲ့အောက်ကပကံလုံးကြီးတဲကိုကြာလာတယ်။အဲ့ဒါအချက်အရဖြစ်တာပဲ။ဒီချက်အရဟာတိတ်ပြင်းတယ်။အဲ့ဒါကြောင့်ကိုပါဝိုင်းကတူတူနဲ့တကယ်ချင်းတွေကိုအယမ်းမတိုက်ဘူး။ဘန်ကွက်ထဲမှာချက်အရလက်တလုံးလောက်ထည့်ပြီးတရားရီတွေအများကြီးရောတိုက်တယ်။လွန်ခဲ့တဲ့ကြံတုန်းကလူမဲမသိအောင်မူခဲ့တာကိုသတိရကြပြီးမောင်နှုတို့လူစုကလည်းအရင်လိုအယမ်းမတောက်ကြတော့ဘူး။ဦးလေးဥပါဝိုင်းတက်တလို့ပဲတောက်ကြတယ်။ဘဲကြမကြီးကိုဘာဝိုင်းခေါ်လာတဲ့နေ့ကစပြီးမျိုးဘက်ကပြင်ကြရတဲ့ဒီဆယ်ရက်လောက်အတွင်းသူတို့ရဲ့လုပ်ငန်းစဉ်ကထူးထူးဥထွေတွေမဟုတ်ပါဘူးခရယူးယူးကလေးပါပဲအဲ့ဒီကခုနှစ်နာရီလောက်ထပ်ပြီးမြေထဲမှာရေကူးတယ်ဓားပေါ်ကဒိုင်ပင်ထိုးတယ်လေလော်တယ်ကမ်းခြေကလဟာပြင်တွေပေါ်မှာလူနစုခွဲရွှံခဲတွေနဲ့ပေါက်ပြီးစစ်တိုက်တန်ကစားကြတယ်တော်ကလေးမောလာတဲ့အခါအင်ပေါ်တက်လာပြီဦးလေးဘဝိုင်းကြည့်တဲ့အစာကိုချက်အရင်နဲ့စားချက်တောက်ကြတယ်စားလို့ရပြီဆိုရင်မဲကြတဲ့အတိုင်းဦးလေးဘဝိုင်းခေါ်လာတဲ့ဟာမကြီးရဲ့အခန်းထဲကိုဆောင်းကကလေးတွေကတယောက်တည်းစီဝင်ကြတာညနေအထိပါပဲသားထဲမှာဒီယာမာကြီးကိုရီချိုးဖို့တနခါလူဖို့ဆစ်လိတ်တော့ဖို့ထမင်းစားကော်ဖီတော့ဖို့လုပ်ပေးအနာပေးတယ်။ညနေ9နာရီလောက်ကျတော့ဒီဘဲကြမာကြီးကိုကိုပါဝိုင်းရရွာထဲပြန်ပို့ရတယ်။ဝါခမောက်ကိုပြန်ရောက်ပြီး2ရက်လောက်အကြာမောင်နှုနဲ့တငယ်ကြီးတယောက်မှာရှန်ကာရီပေါ်လာတယ်။ဘူးတုဒ္ဒရှိတဲ့မိတ်ဆွေတယောက်ကိုချင်းကပ်ပြီးတပည့်ခံတဲ့အခါဒီမိတ်ဆွေကရှန်ကာကိုဟိုက်ဒရိုဂျင်ပါရာဆိုက်ဆိုတဲ့ဆေးရည်နဲ့ဆေးပြီးတရုတ်နှာတစ်မျိုးကိုဖြူးပေးဖို့ဩဝါဒပေးတယ်။ဒီဩဝါဒတိုင်လိုက်နာတဲ့အခါမောင်နှုကအတော်သက်တာတယ်။ဒါပေမဲ့လုံးဝမပြောက်သေးခင်ကျောင်းခွင်းထဲအတွက်ရန်ကုန်ကိုပြန်လာခဲ့ရတယ်။ရန်ကုန်ရောက်တော့သူ့မိတ်ဆွေကိုအကျိုးကျောင်းပြပြတယ်ကသူ့မိတ်ဆွေအားမောင်နှုကိုဆရာဝန်တယောက်စီချက်ချင်းခေါ်သွားတယ်။ဆရာဝန်ကနီယိုစလာဗင်ဆေးကိုထိုးပေးတယ်။အားလုံးပေါင်း6ကျင်းလောက်ထိုးရတယ်။တောက်ဆေးဖြစ်နေလဲချင်ဂျူရိုင်းဆေးဆိုင်ကဆေးရည်ကိုတိုက်တယ်။ရှန်ကပြောက်သွားတဲ့အခါအဲ့ဒီမိတ်ဆွေကမောင်နှုမင်းဆင်ကျင်တော့ဒီကာလာတယောကမင်းကိုရောနောက်ကမင်းရလာမဲ့တာသမီတွေကိုကြည့်ကြဒုက္ခပေးနိုင်တယ်လို့အစချီပြီးကာလတယောဂရဲ့ကြောက်စရာကောင်းမှုတွေကိုရှောက်ပြောပြတယ်။မောင်နှုကအစကဓာရီကိုဘာမှမသိဘူး။သိရတဲ့အခါတိတ်လန့်သွားတယ်။တိတ်လန့်နေရကိုတွေ့ရတဲ့အတွက်သူ့မိတ်ဆွေကမင်းကိုအလိုလိုက်မိတာငါမှားသွားတယ်။အဲ့ဒီနေ့ညမင်းပြောတော့ငါညင်းလိုက်ရင်မင်းတီလို့ဖြစ်ရမှာမဟုတ်ဘူးလို့မောင်နှုကပြောတယ်။ခင်ဗျားအလိုမလိုက်ရင်လည်းကျွန်တော်တနည်းနဲ့ရောက်အောင်သွားခဲ့တာပဲ။ခင်ဗျားနဲ့မသွားခင်ဝါခမမှာကလေးကကျွန်တော်သွားဘူးနေပြီ။အဲ့တော့ဒီလိုဖြစ်ရတာခင်ဗျားနဲ့ဘာမှမဆိုင်ဘူး။ဒါကျွန်တော်ပြစ်ပဲလို့မောင်နှုကပြန်ပြောတယ်။အဲ့တော့မောင်နှုရေမင်းမနေနိုင်မင်းမယူပါလားကွာဒီပြည့်တဇာမရစီတို့မသွားပါနဲ့ခင်ဗျားပြောတာကိုကြားရပြီးကြတဲ့ကဒီဟာရစီကိုထပ်ပြီးသွားမှာကျွန်တော်သိကြောင်နေတယ်အဲ့တော့ဒါရစီကိုမသွားတော့ဘူးလို့မင်းကကိုဂရီပေးမလားဂရီတော့မပေးသေးဘူးကျွန်တော်စဉ်းစားအောင်မယ်မင်းမလိုက်ချင်တဲ့စစ်တွေကိုတခြားပဲလှည့်ပေးပါလားကွာဘလို့လှည့်ပေးရမလဲလက်ဝေတင်ကွာနောက်ပြီးတော့ဘောကံကွာဒါတွေလို့နေမင်းမလိုက်ချင်တဲ့စစ်တွေပြောက်ကုန်ပါမယ်နောက်တနေ့ကစပြီးမောင်နှုကလက်ဝေထိုးတာလည်းတင်တယ်ဘောလုံးလည်းကစားတယ်လက်ဝေထိုးတဲ့အခါဘောလုံးကစားတဲ့အခါအားရှိအောင်မောခဏအောင်ဆိုပြီးအပြေးကျင့်ရကျိုးခုံရတယ်ဘာရန်ပေါ်မှာကစားရတယ်အဲ့လိုလုပ်တဲ့အတွက်မိမလိုက်တဲ့ဘက်ကသူ့စိတ်တွေလွင့်နေတာအတော်ကြီးနဲသွားတယ်ခါခွေရန်ကုန်နေရှင်ရဲ့အကြောင်းကိုရောက်တဲ့အခါအနိုင်ကျင့်ခံလူတန်းစားဘက်ကလူရဲကြီးလှုပ်ချင်တဲ့စိတ်အားရှေးတုန်းကတည်းကဘောင်းတို့မှာပို့ပြီးပြင်းထန်လာတယ်ဒါပေမဲ့သူနှလုံးသားကသူ့အုံနောက်ထပ်ပူကြီးနေတဲ့အတွက်သူသွားပြီးကကွယ်တဲ့သူအားတကယ်အနိုင်ကျင့်ခံရတဲ့လူဟုတ်သလားမဟုတ်ဘူးလားဆိုတာသူမတွေးတတ်ဘူး။ကျောင်းသားတယောက်ကတိတ်ပြီးစွာတယ်လို့သူ့စိတ်ထဲမှာထင်ယုံနဲ့သူနဲ့ဆိုင်ဆိုင်မဆိုင်ဆိုင်အတင်းဝင်ပြီးရန်ဖြစ်တာပဲ။ရန်ဖြစ်တဲ့အခါသူအားကြီးနိုင်တာမဟုတ်ပါဘူး။သူနှံတဲ့အခါနှံခံရတယ်။ခံတဲ့အခါခံရတယ်။ဘလို့ပဲခံရသူတံဝေကမရဘူးဖြစ်ချင်လိုက်ရင်ဇွတ်တူဖြစ်တာပဲ။ဒီလိုဖြစ်ခဲ့တာတွေကိုရှောက်ပြောရရင်ဆုံးတော့မှာမဟုတ်ဘူး။အဲ့တော့အဲ့ဒါတွေတည်းကလူသိအတော်များတဲ့အဖြစ်အပျက်တစ်ခုနှစ်ခုလောက်ကိုပြောပြရအောင်မယ်။1923ခုနှစ်ထဲမှာ National ကျောင်းတွေကိုစိုးရကအတိမပြုအဲ့ဒါကြောင့်အတိမပြုခံတဲ့ကျောင်းနဲ့အတိမပြုခံတဲ့ကျောင်းဆိုပြီး National ကျောင်းတွေနဲ့နှစ်ချမ်းကွဲသွားကြတယ်။
တဲ့တော့ကြောင့်တဲ့ကရဟန်းတော်တွေဟာအတိမတ်ပြုမခံတဲ့နေရှင်တဲ့ကြောင့်ကိုထောက်ခံတယ်။အဲဒါကြောင့်အတိမတ်ပြုခံရတဲ့နေရှင်တဲ့ကြောင့်ဟာထက်တန်းကိုရွှေတကုံစီဒီအနောက်ဘက်ဆောင်တဲ့မြန်ချင်းတိုင်းမှာရှိတဲ့အင်္ဂလိပ်စစ်သားတွေရဲ့စစ်တမ်းလေးတစ်ခုမှဖွင့်ရတယ်။အဲဒီစစ်တမ်းရရဲ့အနောက်ဘက်တစ်ချမ်းမှာကျောင်းဝေးကျောင်းသားတွေနေရတယ်။မောင်နှုကအဲဒီမှာကျောင်းဝေးကျောင်းသားအဖြစ်နဲ့နေတယ်။သူ့အတန်းက10တန်း၊သူ့အသက်က16နှစ်ရှိသွားပြီ။အဲဒီဘော်ဒါမှာဘော်ဒါဆရာကဆရာတင့်ဖြစ်တယ်။ဆရာတင့်ဟာကျောင်းအိတ်ကျောင်းသားတွေကိုတိတ်ကြီးဆိုင်တယ်အဲ့ဒါကြောင့်ကျောင်းအိတ်ကျောင်းသားတွေကသူ့ကိုတိတ်ချက်တယ်ဒါပေမဲ့ဆရာတင်းကစီကံတိတ်ကြီးတဲ့အတွက်စီကံဖောက်ပြက်လိုက်ဘသူ့ကိုမှညာလိမ့်မရှိဘူးအီယာမကျောင်းသားကြီးကိုလည်းတီးတာပဲငပူတော့ကျောင်းသားကြီးရောအသက်20လောက်ရှိပြီတညမှာခွင့်ပြုထားတဲ့အချိန်တည်းနိုင်ဝဲလောက်နောက်ကျပြီးပြန်ရောက်လာတယ်ဆရာတင်းကအကြွေးမထားဘူးဒီကျောင်းသားကိုစာကြည့်ရန်နဲ့ခုံးမြေပေါ်မှာမတ်တဲ့အရက်ခိုင်ပြီးကျောင်းအိတ်ကျောင်းသားတွေမျက်နှာစုံကြီးရှိပါချိန်လုံးနဲ့တအားလွှဲပြီးချတာကျောင်းနဲ့တင်မှာအရှိုးတွေဖြိုင်းဖိုင်းထထသွားတာအဲ့ဒီညကကျောင်းသားတွေကအသက်ကိုပြင်းပြင်းတော့မရှိဝင်ကြဘူး။ဒီနေ့ကျတော့ဆရာတင့်ဟာသူ့အဖေနေမကောင်းလို့မင်းလှကိုခဏပြတ်သွားတယ်။လက်ထောက်ဘောရာဆရာဆရာဘကျော်ကဘောရာဆရာတက်လို့ရတယ်။အဲ့ညမှာပဲဆရာဘကျော်ဟာတခြားဘယ်ကျောင်းသားကိုမှခွင့်မပေးဘဲသူ့အချော်လူကြီးနာရင်ကဲ့ရနေတော့သူတယောက်ကိုဂျူဘလီဟောမှာဖိုးစိန်ဝဲကြည့်ဖို့ခွင့်ပြုလိုက်တယ်။ဒါကိုသိတဲ့ကျောင်းသားတအုပ်ကမောင်နှုစီကိုပြေးလာပြီးတည်င်းပေးတယ်။မောင်နှုကဆရာဘကျော်ရဲ့အခန်းဝါကိုတွားပြီးအာဖိုးစိန်ဝဲကိုသွားမလို့ဟေးဘသူလိုက်ကြအောင်မလဲလိုက်ချင်တဲ့လူတွေလာကြအာခွင့်ပေးတယ်လို့လေးငါးချိန်អော်တယ်ကျောင်းကြီးចောင်းသားတွေအိတ်တဲ့ခမ်းမကြီးထဲမှာလည်းသွားអော်တယ်သုံးခွားကသိမ်းမောင်တယောက်ပဲမောင်နှုနဲ့လိုက်ဝင်တယ်တခြားဘသူမှမလိုက်ဝင်ကြဘူးမောင်နှုနဲ့သိမ်းမောင်ကဖိုးစိန်ဝဲကိုမကြည့်ချင်ပါဘူးဆရာဘကျော်ကမတရားလုပ်လို့တက်တက်အရွက်တိုက်တာအဲ့ဒါကြောင့်သူတို့နှစ်ယောက်ဖိုးစိန်ပွဲကိုမသွားပဲရွှေတကုံစည်းတော်ကိုသွားပြီးဖူးကြတယ်ည7နာရီလောက်မှဘောရာကိုပြန်လာကြတယ်ဘောဒအမြဲချောင်းချောင်းထွက်နေတဲ့ဆရာဘကျော်ဟာသူတို့နှစ်ယောက်ထွက်သွားတာနဲ့တပြိုင်တည်းចောင်းသားစင်းကိုခေါ်တယ်ဒီကောင်နှကောင်ကိုယ်တော့တိတ်ပြီးမဲနေတဲ့အတွက်စင်းခေါ်တယ်လို့သူပြောရတယ်အကုန်ခေါ်တာမဟုတ်ဘူးမောင်နှုသိမ်းမောင်ဆိုတဲ့နာမည်နှစ်ခုတည်းကိုသာခေါ်တယ်သူတို့မရှိဘူးလို့စာရေးမှတ်ထားလိုက်ပြီးចောင်းသားတွေကိုသူတို့ရဲ့အခန်းပြန်လွှတ်လိုက်တယ်ဆရာဘကျော်ကနောက်တစ်နေ့မနေ့ကျရင်သူတို့နှစ်ယောက်ကိုခေါ်မယ်အဲ့ဒီလိုခေါ်ပြီးသူတို့ကိုဆိုရင်ဘာဖြစ်လို့ဆရာမတရားလုပ်ရတယ်လဲလို့သူတို့ပြန်ပြောမယ်ဆရာကသူတို့ကိုအကျဉ်းကရင်တိမ်းပေါ်ကဆရာရဲ့ခေါင်းကိုတုံးနေရိုက်ရမယ်။မောင်နှုကမျက်နှာကိုလက်သီးနဲ့ထိုးရမယ်။ပြီးတော့မှအာနာပိုင်တွေကသူတို့ကိုကြောင်းကမထုတ်ရင်သူတို့အရင်ထွက်မယ်။အဲ့လိုတိုင်ပင်ထားကြတယ်။ဒါပေမဲ့နောက်တစ်နေ့မှဆရာဘကျော်ကသူတို့နှစ်ယောက်ကိုမခေါ်ဘူး။နောက်တစ်နေ့မှလည်းမခေါ်ဘူး။အဲ့ဒါကြောင့်ဒီဆရာကသူတို့ကိုမခေါ်ရဲပါဘူးဆိုပြီးသူတို့နှစ်ဦးစိတ်လျှော့လိုက်ကြတယ်။နောက်3ရက်လောက်ကြာတဲ့အခါဆရာတင့်ရမင်းလာကပြန်ရောက်လာတယ်။ညနေထမင်းစားပြီးချိန်လောက်ကြတော့မောင်နှုနဲ့တိမ်းပေါ်တို့ကစတန်းရဲ့အရှိမြောက်ကဝန္ဒနာမှာစကားထိုင်ပြောနေတော့ခုနေ့ကဖိုးစိန်ပွဲတော့ခင်ရတဲ့ဆရာဘကျော်ရဲ့အချော်ဟာဆရာတင်းကခေါ်နေတယ်လို့မောင်နှုနဲ့သိမောင်တို့အကြောင်းလာကြတယ်။မလာဘူးလို့မောင်နှုကစကားပြန်တယ်။ဒီချော်ကလက်ထွက်သွားပြီးဆယ်မိနစ်လောက်ကြာတဲ့အခါတစ်ခေါက်ရောက်လာပြန်တယ်။မင်းတို့ကိုဆရာတင်းသိသိဆိုနေတယ်။မင်းတို့နှစ်ယောက်ကနဲ့အခုလိုက်ခဲ့ပါ။အဲ့ဒီအချော်ကထပ်ပြောတယ်။မလိုက်ဘူး။သူကနောက်တစ်ခါပြန်လာရင်မင်းကိုပိုင်းရမယ်လို့မောင်နှုကစကားပြန်တယ်။အဲ့ဒါနဲ့ဒီအချော်လည်းလက်ထွက်သွားပြန်တယ်။နောက်15မိနစ်လောက်ရှိတဲ့အခါကိုပေါင်ကလေးဆိုတဲ့ចောင်းသားကြီးတယောက်ရောက်လာပြီ။မောင်နှုနဲ့သိမ့်ပေါင်ကြီးဆရာတင့်စီကိုတွားလိုက်ကြပါကွာ။ကိုကျတော့ဆရာဘကျော်မတရားတာကိုရှင်းပြလိုက်ပါလို့ပြောတယ်။ကိုပေါင်လေးကသူတို့နဲ့ခင်နေကြတဲ့အတွက်သူတို့လည်းဆက်ပြီးငြင်းဆန်မနေကြဘူး။ဆရာတင့်ခန်းထဲကိုမောင်နှုကရှိကသိမ့်ပေါင်ကနောက်ကဝင်သွားကြတယ်။သိမ့်ပေါင်ကတော့သူတောက်ဝင်ယူထားတဲ့ကိစ္စလို့ရင်းအစစ်သက်ဆောင်ရွက်ဖို့အတွက်သူ့လုံကြီးထဲမှာဝရဏကပြုတ်ကျနေတဲ့သားတို့ချောင်းကိုခွဲပြီးယူသွားတယ်။ဆရာတင့်ရဲ့မျက်နှာကြီးတင်းပြီးအခန်းထဲမှာခေါက်တို့ခေါက်ပြင်ရှောက်နေတယ်။ခန်းရဲ့တနေရာမှာဒဝယ်ချိန်လုံးကြီးကိုထောင်ထားတာအထင်းသားမြင်နေရတယ်။မောင်နှုခုနေ့ညကမင်းဘယ်သွားသလဲဖိုးစိန်ပွဲတိမ်းပေါင်းဗျာမင်းရောပါသလားပါတယ်မင်းတို့ခွင့်ရသလားမရဘူးမင်းတို့ကအပြစ်ရှိသလားမရှိဘူးဘာဖြစ်လို့မရှိသလဲဆရာဘကျော်ရဲ့တပည့်ကဖိုးစိန်ပွဲကိုသွားနိုင်တယ်ဆိုရင်တခြားကျောင်းသားတွေလည်းသွားနိုင်ရမယ်ဆရာဘကျော်ကိုဆွဲသွင်းမလာနဲ့ဆရာဘကျော်ကအပြစ်ရှိရင်သူ့ကိုတခြားတစ်သက်အပြစ်ပေးရမယ်မင်းတို့ရဲ့ကိစ္စကိုသာမင်းတို့ဖြစ်မင်းတို့ကအပြစ်ရှိသလားမရှိဘူးဘယ်ကျောင်းသားမဆိုအခွင့်မရဘဲပွဲထွက်ကြည့်တယ်ဆိုရင်အပြစ်ရှိတယ်မင်းတို့ကိုရိုက်ရမယ်ကျွန်တော်တို့ရိုက်မခံဘူးမင်းတို့မရရအောင်မင်းတို့ကိုရှင်းပုံစားပြီးမွေးထားတာလားကျွန်တော်တို့ကိုရှင်းပုံစားပြီးမွေးထားတယ်လို့ကျွန်တော်တခါမှမပြောဘူးဒါပေမဲ့အရိုက်တော့ဘယ်နည်းနဲ့မှမခံဘူးဆရာဘကျော်မတရားလုပ်တယ်ဆိုရင်ငါပြန်လာအောင်စောင့်ပြီးငါ့ကိုမင်းတို့တိုင်ပါလားဆရာဘကျော်ကငါအေးမြူရင်ငါအဆိုးပေါ့အခုတော့မင်းတို့ကဒီလိုရွေးတိုက်တာကောင်းသလားမောင်နှုလည်းဘာမှပြန်မပြောဘူးခက်တီတီရက်ကြည့်နေတယ်တော်ကလေးကြားတဲ့အခါဆရာတင်းကတော့ချက်တော့ချက်ဒါနောက်ဆုံးပဲနောက်တစ်ခါဒါမျိုးဖြစ်ရင်မင်းတို့ငါကလည်းတွေ့မယ်လို့မောင်နှုနဲ့သိမောင်နှုချိန်လွှတ်လိုက်တယ်နောက်ခုကတော့အတော်ရဲစရာကောင်းတယ်အဲ့ဒီအဖြစ်အပျက်ကိုသတိရတယ်သူမလေးချင်းလို့တွေးမိပြီးမောင်နှုကလောင်တရရတယ်1924ခုနှစ်မှာမေကွန်းတွေပေါက်ကြတဲ့အတွက်ဆယ်ရက်ဆောင်မိဘက်ကိုနှစ်ကြိမ်တန်တန်ရွှေဆိုင်ပြည့်ရတယ်
အဲ့လိုရွှေ့ဆိုင်းပြီးတဲ့နောက်ဆောင်းမွေးလုပ်ရင်ဖြီးဖို့မောင်နှုတ်အเจ้าမှာအသင်ဆောင်နေရဆယ်ထဲမှာမောင်နှုတ်ကသုံးနေရပြောင်းခဲ့ရတယ်ရှေးဦးစွာရွှေတကုံစရီနာကအင်္ဂလိပ်စစ်သားစစ်တမ်းရကိုပြောင်းရတယ်၆လကြာတဲ့အခါအဲ့ဒီနေရာကနေပြည်လင်းဂေါ်ရခါစစ်တမ်းရကိုပြောင်းရတယ်ဆောင်းမွေးပဲနှစ်ကြိမ်ရွှေ့ပြီးနောက်တစ်ကြိမ်အတွက်ဆောင်းနေတဲ့အခါပြည်လင်းဂေါ်ရခါစစ်တမ်းရကနေနံပါတ်၁ဘွိုင်းလန်းဆောင်းကိုပြောင်းရတယ်အဲ့နံပါတ်၁ဘွိုင်းလန်းကိုပြောင်းတဲ့အချိန်မှာ1924ခုနှစ်အတွက်ကျောင်းတော်ပြန်ဖွင့်နေပြီကျောင်းသားတက်တူလည်းရောက်လာကုန်ကြပြီအဲ့ကျောင်းသားတက်တူထဲမှာမော်လမြိုင်ကကျောင်းသားတဦးပါလာတယ်သူကတရုတ်ကဗျာမောင်နှုတ်ကအဲ့ဒီအချိန်မှာကျောင်းရဲ့ကျောင်းသားသာဖြစ်တယ်ကျောင်းသားမဟုတ်တော့တဲ့အတွက်အဲ့ဒီကျောင်းသားတက်နေမသိကြသေးဘူးတနေ့ကျတော့တငယ်ချင်းတယောက်ကမောင်နှုတ်စီကိုလာပြီမောင်နှုတ်ရဲ့ဒီကောင်ကြီးရဲ့တိတ်အစားကြီးတယ်သူများတွေအားလုံးဆက်ပြီးတော့တော့သူမပြီးသေးဘူးတခြားကောင်တွေမှာကျန်တဲ့ထမင်းတွေဟင်းတွေသူ့ကောင်ကိုရှေ့ပြီးအကုန်တုတ်ပြစ်တာပဲအဲ့ဒါကြောင့်သူရောက်လာမှဒီပဲစည်းလေးသမားတွေထမင်းဝအောင်မစားကြရတော့ဘူးလို့ပြောပြတယ်။ဒီပဲစည်းလေးသမားတွေကိုဒီလိုအနိုင်ကျင့်ရမလားဆိုပြီးမောင်နှုတ်ကဒီကောင်ကြီးကိုထိုးဖို့ချက်ချင်းဆုံးဖြတ်လိုက်တယ်။ဒါပေမဲ့ထိုးရမှာမလွယ်ဘူးဒီကောင်ကြီးကတိတ်ကြီးတယ်။အဲ့ဒါကြောင့်မောင်နှုတ်ကចောင်းသားတွေအိတ်တဲ့အခန်းဝမှာစပွဲကုန်တစ်ခုရွှေ့ထားပြီးအဲ့ဒီစပွဲပုံမှာတက်ရက်နေတယ်။ဒီကောင်ကြီးဝင်လာတဲ့တပြိုင်တည်းမောင်နှုတ်ကအဲ့ဒီစပွဲပုံပေါ်မှာစီးပြီးကန်တာပါပဲ။မောင်နှုတ်ရဲ့တငယ်ချင်းမောင်ဝံစုတီကလည်းဒီအောင်ကြီးကိုဘေးကဝင်ထိုးလိုက်တည်တယ်ဘေးကចောင်းသားကြီးပြေးလာကြပြီးဝိုင်းဖြင်ကြတယ်ပြီးတော့မှဒီလိုရှင်းပြကြတယ်ဒီကောင်ကြီးကအစားကြီးတော့ဟုတ်တယ်ဒါပေမဲ့တိတ်သဘောကောင်းတယ်ចောင်းဝင်နဲ့နေကလေးကသူ့ကအစားကြီးတယ်ထမင်းဘဝစားပြရစီနှစ်ယောက်စာအတွက်ထမင်းလက်ကပေးပါမယ်လို့ဆရာကြီးကိုပုတ်ပင်လင်းလင်းပြောတယ်ဆရာကြီးကဝါအောင်စားနိုင်တယ်နှစ်ယောက်စာပေးဖို့မလိုဘူးလို့ခွင့်ပြုထားတဲ့အတွက်ခုလိုစားနေတာဖြစ်တယ်ခုစားတဲ့အတွက်တပြည့်စည်းလေးသမားတွေထမင်းဘဝဆိုတာမှန်မှန်တပြည့်စည်းလေးသမားတွေစားပြီးတဲ့နောက်ထမင်းကျန်ဟင်းကျန်လို municipal မှာဝန်ထဲကိုအများကြီးသွင်ပြရသေးတယ်လို့ကျောင်းသားတွေကရှင်းပြကြတယ်။အဲ့အရာကိုကြားရတဲ့ကမောင်နှုတ်ကရှက်လဲအများကြီးရှက်နေတယ်။သူတို့ကောင်းတယောက်ကိုစော်ကားမိလိမ့်ရင်လို့တော့နောက်ရပြီးတော့လည်းငိုချင်တယ်လို့ဖြစ်နေတယ်။နောက်တနေ့ဆရာကြီးဥပလွင်ကမောင်နှုတ်နဲ့အဲ့ဒီတငယ်ကိုရုံးခန်းနဲ့ခေါ်ပြီးမောင်နှုတ်မင်းသူ့ကိုကန်တယ်လို့ငါကြားရတယ်ဟုတ်လားလို့မေးတယ်။ဟုတ်ပါတယ်ဆရာကြီးကျွန်တော်ကန်ပြီးပါတယ်အဲ့ဒီအတွက်ကျွန်တော်အများကြီးဝန်ထဲနေပါတယ်ကျွန်တော်ကိုဆရာကြီးကျေးဇူးလို့ဆုံးပါပါ။ဆရာကြီးဥပလွင်ကမောင်နှုတ်ရဲ့တင်ပါကို၅ချက်ရပြီးလွှတ်လိုက်တယ်အဲ့ဒီရွယ်တုန်းကတနေ့မှသူ့အဖေကိုစံတုံးဖြစ်ကြတဲ့ကိုစံတုံးနဲ့ဖြစ်ကြတဲ့အဖြစ်ပြာပူပြီးတော့ရည်စရာကောင်းသေးတယ်။ဒီနေရာမှာလင်းသိလို့နည်းနည်းလောက်ပေါ်ပြတဲ့နည်းကိုစံတုံးမန္တလေးကပြန်လာတဲ့အခါရွက်လပင်တစ်ပင်ပါလာတယ်။ဒီပင်ကိုသူသိမြင်လို့တယ်။အဲ့ဒါကြောင့်ဒီပင်ကိုတခြားတစ်ပင်တွေနဲ့ရောမထားဘူး။တီးတဲ့စင်ကလေးတစ်ခုပေါ်မှာပန်းအုပ်ကိုတင်ထားတယ်။ရည်လောင်းတဲ့အခါမှာလည်းတခြားတစ်ပင်တွေနဲ့အတူတူရောမလောင်ဘူး။ဒီရွက်လပင်ကိုလောင်းဖို့အတွက်တီးတဲ့ရိုးတစ်ခုထားရတယ်။ရည်လောင်းတဲ့အခါမှာလည်းသူများကိုအလောင်းမခိုင်းဘူး။သူကိုယ်တိုင်ငွေခွက်နဲ့လောင်းတယ်ကိုစံတော့ကအဲ့လိုမြင်လို့နေတဲ့တစ်ပင်ပုံတနေ့ကျတော့မောင်နှုတ်ဟာသူ့ပစက်ထဲမှာငုံထားတဲ့ရေနဲ့အမှတ်တပင်ထွေးချလိုက်တယ်ကိုစံတော့ကအနားမှာရှိနေတဲ့အတွက်သူ့ရင်ဘက်ကိုပုတ်ကနေမြောင်ထုဒီကောင်တိတ်မိုက်တဲ့ကောင်ပဲလို့မောင်နှုတ်ကငေါက်လိုက်တယ်မောင်နှုတ်ကပထမအချိန်တုန်းကတော့အမှတ်တပင်ထွေးချလိုက်တာပါပဲဒါပေမဲ့သူ့အဖေကသူ့ကိုငေါက်ပြီးတဲ့အခါကျတော့မောင်နှုတ်ကနောက်ထပ်ရေတွေအများကြီးငုံလာပြီတပင်သက်သက်အဲ့ဒီရွက်လပင်ပေါ်မှာအကုန်ထွေးချလိုက်ပြန်တယ်ကိုစံတော့လည်းနောက်ထပ်ဘာမှမပြောတော့ပါဘူးကိုမဲမဲမျက်နှာလေးနဲ့သူ့ရွက်လာပြီပေါ်ကမောင်နှုတ်ထွေးချထားတဲ့ရေတွေဆင်သွားအောင်သူ့ဟာသူဆေးပြင်းနေတယ်။အဲ့ဒီတော့မှမောင်နှုတ်ကအများကြီးနောင်နှံ့ရပြီးသူ့အဖေခါကိုသွားဖတ်တယ်။ချော့တဲ့အနေနဲ့သူ့အဖေခါကိုဟူရင်းဒီရင်ရင်နဲ့တောင်းလို့ကြတဲ့ခါမောင်နှုတ်ကသူ့အဖေကိုခါကဖက်ပြီးအိမ်ထဲဆွဲသွင်းသွားတယ်။အိမ်ထဲရောက်တဲ့နေ့တပြိုင်နက်သူတို့သားဘကစားနေကြတဲ့နပန်းလုံးကြတယ်။နှစ်ယောက်စလုံးချွေးပြန်ပြန်ထွက်ပြီးခြေကုန်လက်ပန်းကြတော့မှအပဲအဲ့ဒီနပန်းလုံးနဲ့နေရာမှာတယောက်ဖက်ပြီးအိပ်ပျော်နေကြတယ်။ကံရဲ့နှလုံးဟာအုံနောက်တက်ပူပြီးကြီးနေတဲ့လူတွေမှာဖြစ်တတ်တဲ့စိတ်ရောဂါတစ်ခုကငုံရှိုးနေရကမောင်နှုဆယ်တန်းကိုရောက်စားအချိန်မှာဗျုံးခနဲ့ပေါ်လာတယ်။တနေ့မှာမောင်နှုကဘာကိစ္စနဲ့မှမသိဘူးရန်ကုန်ကနေဝါခမကိုပြန်လာတယ်။တမောပေါ်မှာအိပ်ပျော်နေတဲ့ဝါခမကဒေါ်အိန်ငင်းရဲ့သမီးမဲ့အေကျော်နဲ့လက်ထပ်ရတယ်လို့အိမ်မက်မှတ်တယ်။မောင်နှုကမဲ့အေကျော်ကိုမြင်ုံသာမြင်ဘူးတဲ့။တခါမှစကားမပြောဘူးပိုးလည်းမပိုးဘူး။သူ့တို့တာမဟုတ်ဘူးအဲ့ဒီအချိန်ထိမောင်နှုကဘယ်မင်းကလေးကိုမှချစ်လဲမချစ်ဘူးပိုးလည်းမပိုးဘူးဒါပေမဲ့အဲ့ရကနိုးလာတဲ့အခါသူ့မျက်စိထဲမှာအိမ်မက်ထဲရဲ့အဖြစ်အပျက်ကိုမြင်ပြီးသူ့ရင်ထဲမှာအေးကနေဖြစ်သွားတဲ့အတွက်သူဟာမဲ့အေကျော်အပေါ်မှာအတော်ဆွဲလန်းနေပြီဆိုတာကိုသူသိလာတယ်မောင်နှုကထူးထူးထွေထွေလေးလေးနဲ့စဉ်းစားမနေဘူးရန်ကုန်မပြောင်းခင်မဲ့အေကျော်ကိုချစ်တဲ့အကြောင်းစာရစောင်ရေးပြီးစာလိုက်ကထည့်လိုက်တာပဲရန်ကုန်ကိုသူပြန်ရောက်ပြီးတနေ့ကနေတပတ်လောက်ကြာရင်မဲ့အေကျော်စီကပြန်စားလာလိမ့်မယ်လို့သူမျှော်လင့်တယ်။ဒါပေမဲ့တနေ့ကနေတစ်ပတ်ကြာလဲမလား၊နှစ်ပတ်ကြာလဲမလား၊သုံးပတ်ကြာလဲမလားတဲ့အခါမောင်နှုကစားတဆောင်ထည့်ရေးပြီးစားလိုက်ကပို့လိုက်ပြန်တယ်။မောင်နှုကစိတ်မပြတ်တဲ့အပြင်တရင်ကျွတ်လာကြောင်းပြလို့ဝါခမကိုပြန်မဲ့ကျော်တို့အင်းရှိမှာအော်ဟစ်ပြီးဆိုဖို့အတွက်တငယ်ချင်းတယောက်စီကသူ့အင်ပရန်ကြိုက်တဲ့ဦးဖိုးစိန်ဆိုတဲ့လေမောင်စိန်ချိုးသားတဲ့စကားရင်နဲ့အဆချီတဲ့သချင်းကိုတော့ကြိုးစားပန်းစားလွတ်ကျက်လိုက်သေးတယ်။
မောင်နှုတ်ကကျောင်းဘေးအတွင်းဝါကမမှာရှိနေတော့သူဆောင်ရွက်ရမယ့်ဝတ္တရားကိုမပြတ်ကွက်ဘူး။တငယ်ချင်းမောင်ဟန်နဲ့အတူလင်မောင်စိန်ချိုသာစကားရင်နေဆိုတဲ့သချင်းကိုမိတ်ကျော်တို့အိမ်ရှိမှာညာတိုင်းချိန်ပဲမဲ့၄၅ချက်ခေါက်လို့ခေါက်တုံခေါက်ပြန်လျှောက်ပြီးအတန်ကုန်ဟစ်ဆိုတာပဲ။ကျောင်းဖွင့်လို့ရန်ကုန်ကိုပြန်အုပ်ပြီး၃၄ရက်လောက်ကြာခက်လွန်းလွန်းနဲ့မိတ်ကျော်စီကိုနောက်ထပ်စာတစ်စောင်ရေးမယ်လို့လုပ်နေတော့ပေါ်တာမှာမောင်နှုတ်နဲ့အတူနေတဲ့မိတ်ကျော်ရဲ့မောင်ဝန်းခွဲတယောက်မောင်နှုတ်စီကိုရောက်လာတယ်။အဲ့ဒီမောင်ဝန်းခွဲကမောင်နှုတ်ရေခေါ်ရင်မဲ့ကျော်စီကစားဖတ်ကြည့်ပါဦးလို့ပြောပြီးမောင်နှုတ်ကိုသူ့လက်ထဲမှာကင်ထားတဲ့စာလှမ်းပေးလိုက်တယ်။မဲ့ကျော်စီကပြန်စာရပြီဆိုပြီးမောင်နှုတ်ကတိတ်ဝမ်းသာသွားတယ်။စာကိုကြပြားကြပြားဖတ်ကြည့်တဲ့အခါမဲ့ကျော်ကသူ့စီကိုရေးတဲ့စာမဟုတ်ဘူး။သူ့မောင်ဝမ်းဝဲစီကိုရေးတဲ့စာဖြစ်နေတယ်ကိုတွေ့ရတဲ့အတွက်မောင်နှုတ်ရဲ့ရင်ထဲမှာဒိတ်ကနေဖြစ်သွားတယ်။စာကိုဖတ်ကြည့်တဲ့အခါမောင်နှုတ်သူ့စီကိုစာခဏခဏရေးနေတယ်။မရေးဘူးပြောပြီးပါလူကြီးရဲ့တိတ်သွားရင်မကောင်းဘူး။သူလဲလူတယောက်ယောက်နဲ့စစ်စစ်ကြောင်းလန်းပီးသားဖြစ်နေပြီမကြမီလက်ထက်တော့မယ်ဆိုတာတွေကိုတွေ့ရတယ်။စာပဲပြီးတဲ့အခါမောင်နှုတ်ကအဲ့ဒီမောင်ဝန်းခွဲကိုပြုံးကြည့်ပြီးမာနော်ဒီနောက်တော့လောက်တာမဟုတ်ဘူးတိတ်ချစ်လို့ရေးတာပဲ။ဒါပေမဲ့သူ့စာတွေကတိုင်းဆိုရင်ငါရေးမိတာမှားသွားပြီ။အများကြီးတောင်းမယ်တဲ့ကြောင့်မဲ့ရီကျော်ကိုပြောလိုက်ပါခွာ။ဟုတ်တယ်ငါမရေးတော့ဘူးအဲ့ဒါကိုလည်းဆက်ဆက်ပြပြလိုက်ပါလို့မောင်နှုတ်ကပြောလိုက်တယ်။သူ့တသက်မှာဦးဖျက်ဖျက်ချင်းပြီလို့သူ့အခြေဦးဖြစ်နေတဲ့မဲ့ရီကျော်ကိုမရတဲ့အတွက်မောင်နှုတ်ကအတော်ဆွေးတယ်။ဒါပေမဲ့အချစ်ပြဒနာမှာကိုချစ်ယုံတယ်မပြီးဘူးသူကလည်းချက်အောင်မပြီးသေးဆိုတဲ့သဘောတရားကိုမောင်နှုကကြိုတင်ပြီးသိနေတဲ့အတွက်သူ့စိတ်ကိုဖြည့်နိုင်တယ်။အဲဒါကြောင့်မဲအီကျော်ရဲ့မောင်ဝန်းကိုထွက်သွားတဲ့အခါမောင်နှုကအဲ့ရပုံမှာလဲမဲအီကျော်ရဲ့အိမ်ရှိမှာချစ်အေးဝမ်းရောင်ခွေးဟောင်ပြန်ပြေးဖြစ်နေ။ချိန်ပေါင်းများစွာသူ့အတန်ကုန်ဟစ်ခဲ့ဘူးတဲ့လင်မောင်စိန်တာစကားရည်နဲ့ဆိုတဲ့နှစ်ပါးသောချင်းကလေးကိုတယောက်တည်းမတိုးမကျဲသီးဆိုနေတယ်။နှလုံးကအုံနောက်ထက်ကြီးနေတဲ့မောင်နှုရဲ့ယောဂါဟာအဲ့ဒါတော့ထိုင်အောင်လည်းပြီးသေးဘူးနောက်တပီအများကြီးထားเสียရှိသေးတယ်နောက်ခန်းတွေရောက်မှပဲတက်ဆန်ကလေးကြည့်ပြီးဖော်ပြသွားပါမယ်ကာကြီးမောင်နှုကစာဘက်မှာညံ့တယ်ကျောင်းကဆက်တဲ့ဆောင်းမွေးတွေကအဲ့ဒီအချိန်တုန်းကတော့တင်းတင်းကျပ်မရှိလာသေးဘူးအဲ့တော့အဲ့ဒီရော်ရဲရဲကျောင်းဆောင်မွေးတွေမှာအောင်ဖို့မောင်နှုအတွက်အခက်အခဲသိပ်မရှိလာဘူးဆယ်တန်းဆောင်မွေးဘွဲကတော့အစိုးရဆက်တဲ့ဆောင်းမွေးဖြစ်နေပြီအဲ့ဒါကြောင့်ဒီဆောင်းမွေးဘွဲမှာအောင်ဖို့မောင်နှုအတွက်ခက်တယ်တဒန်းနေသားချင်းမောင်နှုရဲ့တငယ်ညွန့်တွေကလည်းမောင်နှုကဆယ်တန်းမှာမအောင်နိုင်ဘူးလို့ဩဘာပေးကြတယ်။ဆယ်တန်းပြဆရာတွေကလည်းဒီလိုပဲနမိတ်ဖတ်ကြတယ်။မောင်နှုကိုယ်တိုင်ကလည်းအတန်းသားတွေနဲ့သူ့ဆရာတွေနမိတ်ဖတ်တဲ့အတိုင်းဩဘာပေးတဲ့အတိုင်းသူဖြစ်လိမ့်မယ်လို့မမိတ်တော့ယုံကြည်နေတယ်။ဒါပေမဲ့မောင်နှုမှာအထက်တန်းပညာတွေဆက်တင်ဖို့ဒီပညာတွေကိုသင်ပြီးတဲ့နောက်ဘယ်လူကြီးကံကြီးတွေကိုလှုပ်ဖို့ဆိုတဲ့ရည်ရချက်တွေစိတ်ကူးတွေစံနာတွေဘာမှမရှိသေးတဲ့အတွက်ဆယ်တန်းဆောင်မွေးပွဲမှာအောင်နာကြတာတွေသိစိတ်မဝင်စားဘူး။ဆောင်မွေးပွဲကျရင်ဗာရေးကြည့်တယ်လေကျောင်းထွက်ပြီးအိမ်ပြန်မှာဟောလို့သာစိတ်ကူးထားတယ်။1924ခုဇန်နဝါရီလအလယ်လောက်ကိုရောက်တဲ့အခါစမ်းဆောင်မွေးပွဲတစ်ခုကျင်းပတယ်။ဒီဆောင်မွေးပွဲမှာအောင်တဲ့ကျောင်းသားတွေကိုသာမလဆောင်မွေးပွဲကြီးမှာဖြည့်ဆို့ဖို့လို့စီရင်သွင်းမယ်။အဲ့ဒီအစမ်းဆောင်မွေးပွဲအောင်စဉ်ကိုမကြည့်ညာခင်တည့်ရက်မှာဆယ်တန်းကျောင်းသားတွေကိုခေါ်ပြီးမင်းတို့မနေ့ပြန်ကဆောင်မွေးဝင်က12ချက်စီယူခဲ့ကြ။အောင်တဲ့လူတွေ12ချက်စီပေးပြီးဆောင်မွေးပွဲအတွက်လျှောက်လာသွင်းရမယ်။ကြတဲ့လူတွေကိုယ်ငွေကိုယူပြီးအိမ်မှန်ရလို့ဆရာကြီးကကြီးညာတယ်။ဆရာတယောက်ကတိတ်တိတ်ပြပြလို့သူကြတယ်ဆိုတော့မောင်နှုတ်တီးပြီးနေပြီ။ဒါပေမဲ့အဲ့ဒီနေ့ညနေပဲရောက်တော့ဆရာကြီးကဆရာကြီးကိုဝိုင်းပြီးတိုက်တွန်းတဲ့အတွက်ဆယ်တန်းကျောင်းသားအလုံးကိုဆောင်းမွေးပွဲဝင်ခွင့်ပြုလိုက်တယ်။ဆယ်တန်းဆောင်းမွေးပွဲကြီးအတွက်အောင်စင်းထွက်လာတဲ့ကအစမ်းဆောင်းမွေးပွဲမှာကြတဲ့ကျောင်းသားတွေကမောင်နှုတ်နဲ့မော်လမြိုင်ကကျော်စိန်တို့ရဲ့နာမည်တွေပါလာတယ်။ကျော်စိန်ကကာကြီးတန်းကအောင်တယ်။မောင်နှုတ်ကခါဝေးတန်းကအောင်တယ်။အဲ့ဒီအစမ်းဆောင်ပွဲမှာပထမရတဲ့ငတိုင်းကျောင်းကမောင်သိန်းဆိုတဲ့ကျောင်းသားကြကြင်ရစ်တယ်။အားလုံးပဲအဆုံးထိနားထောင်ပေးခဲ့ကြလို့ကျေးဇူးတင်ပါတယ်ခင်ဗျာ။ယခုလိုစာအုပ်လေးတွေကိုအတန်နဲ့နားထောင်ကြည့်နေဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားဖို့လည်းမမေ့ပါနဲ့ခင်ဗျာ။နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်။